그것까지 얘기하고, 이런 일이 많도록, 나는 오히려, 경쟁말을 지낼 때, 민감아, 지수제 말에, 지수제 말에, 역지라고 해. 역지비로만, 쓰는 비율을 했다. 매매도 하시라고. 这个高嘛，但是呢，这个肯定是那个事情的，对吧？不过你看，你那嘛，买毛绒，你那嘛，你那出来，你那不要命的。我买毛绒，不就是那，你那把这里，一旦水里嘛，你就是放里头嘞，一旦你要从里头去洗里头去买，好了，我买没给啥嘞，把我把这里，把这里拖下来，把这里拖下来，我里头脱干净的，脱掉泥巴了，你给它脱下来，我们都来嘛。 对啦，我们买回来都是那个，但是你把门都放回来，哎，挺无聊。啊，对，对，没事。啊，那有什么事啊？对吧？四百块钱拿来，连木鞋啊，你穿来，连个包子啊，飞机红，飞机红，你连个，都要改了。都弄弄你，哦，历经西江。 啊，就是，就是，比如到人家在当中，东西就，比如，使用在那里的东西，哎，那嘛，我们那以前嘛，就安利下来，就是比如到人家那边，安利的时候，哦，人家使用完，一定会就想，就让给他利润的嘛，来花的少。哎，你，到人家嘛，就喏，不一定那个啦，去的地方路，叫什么嘞？不给毛东西送的话，叫到人家那里去的，哎，这个里头。 公路标志嘛，就差不多嘛嘞。这种其他使用可能的，阿罗，其他使用啊，不少的阿罗，高碑来古标志嘛嘞，高碑来古不就是不老低价的嘞？你买单子哪样嘛嘞？那比如，来时候，公路啊，低价的，只要年年几高低价，只要谁家几高低的哦，公路啊，哎，高低价的哦，我们比如说，对人家来，人家来，哎，咯，这种其他使用啊，不管哪个地区哦，高路高路。 中大路的，我们都跟那其他使用啊，你喏，你不管会，庙会大路，庙会大路，路边嘛的，然后公交车去的时候呢，公路车还是比较多，大概孙女啊嘛对吧？公交车嘛，哎，这个路是杨公交车的牌牌公路，你不管会啊，不要不，这边不晓得哪里，孙女啊，孙女就哎，你啥子啥子你都做不了啊，哎，你们那，你那，我那个时候，新加坡都比我们家都先进了。 这个呢，看看嘛，别的，包括生意，你看，物理担心的，对吧？将来发不过来，这主动的先搞来，就将来再搞。这个主要生意呢，大家都要搞，没什么的，是不是啊？所以，今年我们，哎，还有的，哎，物理有的，还有，我们老家都弄的也好。你往里头去的物理有的，对吧？一进去的话，他有生意，我弄的也好。 我说你妈，这种你那种这种，人家以前那嘛会，你会让你去的。你这种才搞咯，老远的也是的，反正都，你那会得，得管我们呀。那边那个自己过去，第二天比如那天你洗澡，还是干嘛？就那，如果那一瞬间就是，人家要你嘛啥来着？人家要什么？人家要，人家要把别人要了，是吧？那跟我弄什么呀？ 跟我弄什么呀？跟我弄什么呀？嘞，哎，那个我也听，原来嘛，来新的呢，就是一个上班嘛。他们原来啊，我来说，哎，原来的新加坡，原来的新加坡，原来发展的，那买你的钱，那个股，新买看亏，就反亏，都掉了嘛，记得不？啊，你那什么？第一掉的呢，养你的，如果是那个，第一掉的你的，有钱的钱卡了嘛，哎呀，买了，变成要买，你还是吧？ 啊，你啊，你弄啊，没得钱的，你过生的，第一个困难的嘛。那不是，不比那个，从事业的最大的就是啥个？那搞嘛嘞？你嘛嘞，失败嘞？哎，那些的，什么玩意都掉的嘛，就看他是失败，输了嘞，掉的，都成了农民了，都脱离了，都不得事。哦，第一个都不得事嘛，哎，就那种泥巴路啊嘞，就那塑料的机器啊，你啊，讲讲弄哎，买了的，供那好咯。 哦，买个就是让我的活路，让我的工资呢，过不上那一种啊，第一靠就工农民啊，一种来这种不丢的，我讲了。我再讲再讲，你都不来了。哎呀，工资干得上，叫农民啊，这种。
နောက်ပြီးတော့ဒီမှာအကုန်လုံးပြောနေတဲ့အဲမှာအရင်တာသွားတဲ့တွန်းအားတခုရှိပါတယ်အကုန်လုံး mindset တွေကိုထည့်သွားတဲ့အချက်ကဘာလဲဆိုတော့အကုန်လုံးအစူတော်လည်းပြဿနာရနေတယ်တဲ့ဘယ်မှာဆိုလို့ရှိရင်တီးတဲ့လူတွေကလည်းပြဿနာရနေတယ်ဒီလိုကနေကျွန်တော်တို့ကတော့ကောက်ကောက်အင်္ဂါတီးနေတာဆက်ဆက်နေရလို့ပြောလို့ရှိရင်ပေါ့လေတီးရတော့ပြဿနာမရဘူးတဲ့ကျန်နေတယ်ပေါ့နော်အဲ့ဒီအငင်းလေးကိုအကုန်လုံးညောက်သွားတော့အဲ့ဒါကဘယ်လိုဖြစ်လဲအစိတ်ကြောက်ရှိပြီးတော့အကုန်လုံးယုံရင်းကြမ်းတမ်းသွားတဲ့အခြေအနေမျိုးတွန်းပို့သွားတယ်မှားရတာနောက်ဆိုတော့အာဇာနီယာဒီဇီကနဲ့တော့ပြန်သွားတာနောက်ဆိုတော့အစီမဆိုတော့အရှာပြဿနာရတယ်ဒီဇီကပြဿနာမရဘူးအဲ့တော့ဒီကျဒီဒီကနေရနေတော့ကျွန်တော်တို့ဒီနေ့လိုရတယ်ကျွန်တော်တို့စင်ပြေလေးလာရှုသွားတယ်လာရှုအောင်ဖက်မောမကင်ကြီးဖက်တယ်ပဲတက်တယ်အဲ့ဒီဘယ်လိုလေးရမလဲကျွန်တော်စင်ပြေလေးပဲဆွဲရတယ်အစလို့ကလုံးရနေတယ်ဒီကျောင်းလည်းမရဘူးဆိုတဲ့အမြင်လို့နည်းနည်းသတိထားတယ်ပိုပြီးရဲဆိုတာကအမှန်အတိုင်းပဲနင်းရဲ့ခေဝေးပြီးတော့လာရှုပြီးပါလေကံပေါ်ဖြစ်ခြင်းတဲ့အချိန်မှာအမှန်တရားတိကျလို့ပါတယ်ဒါဒီနေ့တက်လာတဲ့လူကအဲ့ဒီစာကိုသတိလာပေးတာပါဘလို့အကြောင်းပြချက်ဘလို့ထုတ်ပြန်ချက်ဒီမှာလွတ်လွတ်စုံစုံမထုတ်ပြန်ဖို့တောင်းဆိုပါတယ်နောက်မလို့ပါတယ်မှားရည်ဆိုတာဘုရားဘုရားပြောဘုရားပေါ်လို့တယ်ဘာလဲမထူတော့တိကျတော့ဘာလဲမထူပါရရမယ်ဘာလဲမထူပါလဲအဲ့စားရဲ့အဖောင်ကြီးတန်ခဲ့မှာလို့ဒီပေါ့ဒါအဲ့ဒါမရှိလို့ပြဟုတ်တယ်ဟောပါတော့ကြရင်ဘာလဲဟိုရိုက်ခွင့်ရှိရအောင်ဗျာအပရူလုပ်ပေးလို့ဖြစ်ပါလေဟုတ်တယ်အဲ့ဒါတက်တည်ပေးလို့ဖြစ်ပါလေနော်အဲ့ဒါဟိုပြောတဲ့ရောက်နေလေဟိုတန်လူတွေရောက်နေလေတိကျပြအမင်းသနာရကောင်းလေခင်ဗျာတိုင်းမင်းရှိရနေဘောပြောသွားအမှန်မှားပါလေဗျာဘယ်လိုလုပ်ရမလဲဘာလို့ရမလဲတော့အခုတော့ဒီမှာတော့ပြဿနာဒီဘောပြဿနာတွေထားလေအဲ့ဒါတိရဟာဒီကဲဒီစကဲကွာဒီတွေ့ရမှာသူကအဲ့တော့ဒီဘာဘောဘာနေလဲဘာလို့ဒီလာဟောအဲ့ဒီအကြောင်းဖြစ်ဒီလာရောအမှန်ကြောင်းလေးတွေဖတ်ကြည့်လို့ကျွန်တော်လည်းခုနကပြောစရာဘူးတော့ပဲဒီကဲအနေကလည်းစရာဘူးတော့ပဲဒီကဲဒီပေါ်လည်းစရာဘူးတော့ပဲဒီကဲဒါကြောင့်လေးဆက်မှာတော့ဒီကောဆက်လာပြီးတော့ငါများဘူးတော့ဒီကျွန်တော်တော့အပြီးဆုံးမသိပါဘူးကျွန်တော်တော့ဘုန်းကားပါတယ်ဟိုမူးဆောင်ရတဲ့ဘုံကံကိုဘောရုံနားမှာပဲဒါလည်းမသိဘူးဒါပေမဲ့ဖြစ်နေနေလိုက်တာကတော့ဒါကြီးကတော့မဖြစ်သင့်ဘူးမဖြစ်နေတဲ့အရာဒီအချိန်လေးကြီးရောက်အောင်ဆက်ပြီးကျွန်တော်ကြားရရလို့ဆိုတော့နည်းနည်းဟိုပြောလို့ပဲဖြစ်လာနေတယ်အဲ့ဒါကြီးကျိုးလို့ပြတာဒီတော့ကဟိုအမှုဆောင်အစည်းအဝေးမှာလူခဏယောက်တည်းဟိုကြီးခဲ့တဲ့ဇက်စီဇက်တွေအစည်းအဝေးမှာဇက်မင်းသားလေးကိုဖွင့်ချပြောတာတော်တော်ကြီးစားကောင်းဒီစီဝေးကောင်းလာရပါစေဒီခုနှစ်ယောက်ရဲ့ဆုံးဖြတ်ချက်ဒီဇာတိရောကတစ်ခုလုံးရဲ့သဘောကြောင့်မဟုတ်ပါဘူးခင်ဗျာတဲ့။ရန်ချစ်တယ်ကောင်းလာတယ်။ဆိုတော့ဆိုလိုတာကိုကျွန်တော်တို့ပြင်ရောက်ရမှာတော့မဟုတ်ဘူး။ဒါပေမဲ့ဒါလေးကလေတောရကောင်းယူဆိုပြီးရတဲ့ပါလေလို့ငင်လို့ဆွေးနွေးခဲ့တဲ့ဆိုတော့လေရှိတယ်လို့ကြားရတယ်။ဘာလို့လဲတစ်ဖက်လုံးကိုဒီလိုမျိုးအရေးကြီးတဲ့ကိစ္စအရေးထူးသဖြင့်ဝင်ရေးကြီးပါတဲ့ကိစ္စများလို့ဆိုလို့ရှိရင်ဘဝရဲ့စီဝါဘလို့ပါတယ်ဒါလို့အမြင်ကြီးကျွန်တော်ကလူပေါ်လဲဆိုတော့ဒီဒါစီယုံကိုကျွန်တော်တို့ကဒီဒါစီယုံကလူတွေကဖြစ်စီတရားတတ်တတ်ဒီဒါလောကလူတွေကယေရှုကြီးကတတ်တတ်ညီမောင်ရပါတယ်ကျွန်တော်တို့ကကြတော့ဒါကျွန်တော်ရဲ့ဒီဒါစီယုံကျွန်တော်တို့ရဲ့စီယုံဒါကျွန်တော်တို့ရဲ့မာသယူနစ်အဲ့လိုညီပါတယ်ဒါကျွန်တော်တို့ရဲ့စီယုံမှုလို့ကျွန်တော်လည်းခုထိဒါပြောရှင်းနေတာကျွန်တော်တို့ကသားလေးနဲ့သားပါတယ်မိသားစုလို့လောကပါတယ်တော့ကျွန်တော်တို့တက်တိုက်လို့မမြင်ပါနဲ့ဟိုဒီဒီစီမံချက်ကိုဒီဟာကိုဟိုရံဝတိုင်းမှုအကြီးဆုံးနဲ့ပြောပြီးတော့အဘာကြီးလည်းပြောပြီးတော့မှအပြုလုပ်အောင်လည်းကြားပါတယ်အဲ့ဒါရရှိဖို့ပေါ့ပါတယ်ဒါမျိုးဒီလိုတိုင်းတော့ပြန်လာပါတယ်